Okay, ဒီနေ့တော့ကျွန်တော်တို့ကသတ်မှတ်ထားတဲ့အခြေအနေတစ်ခု state တစ်ခုကနေပြီးတော့ကျွန်တော်သတ်မှတ်ထားတဲ့ state တစ်ခုကိုရောက်လာတဲ့အခြေအနေကိုအလုပ်လုပ်ကြည့်ကြမယ်နော်။အဲ့တော့ paragraph တစ်ခုတော့တည်ဆောင်မယ်။ paragraph တအားချင်းနဲ့တော့ကျွန်တော်နည်းနည်း paragraph ကိုကျင်းပေးလိုက်မယ်။အဲ့တော့ paragraph တစ်ခုကူချမယ်။ဟုတ်တယ်တို့ကျွန်တော်ဗာ state မှာမှတ်မှတ်ထားအောင် paragraph ကူချ paragraph နော်။ဒါကတော့ကျွန်တော် point state လို့ပြောလိုက်မယ်။ VOID point STD state point state ။တို့ကျွန်တော်က CR ကိုတစ်ချက်ဖွင့်ပြီးတော့နည်းနည်းလေးအပေါ်ကနေပြီးတော့150 margin တော့150ထားတာကိုကျွန်တော် match တော့20လို့ချက်ပြောင်းလာမယ်မြင်တောင်းလို့နော်လက်ပဲလူလေးရအောင်ပါနော်ဒီကောင် point state နောက်ဆုံးကောင်နေနော်အဲနောက်ဆုံးကောင်ကျွန်တော်ဘာလုပ်မှာလဲဆိုတော့ကျွန်တော် state တစ်ခုတက်မှတ်မယ်အဲ့တော့ state ကိုကျွန်တော် number 1သွားရေးရအောင်ဘာ state လဲဆိုတော့ကျွန်တော်တို့ဒီမှာဖွင့်တယ်ဒီမှာပိတ်တယ် comma carry တရား IGG ရ trigger တစ်ခုတက်မှတ်မယ်သူ့ကိုကျွန်တော် animation နာမည်ကို ch we state လို့ပေးလိုက်မယ် point state နော်တို့ဘာလို့လုံးမှာလဲကျွန်တော်တို့မှာ line button data လေးတက်မှတ်မယ်။နောက်ထပ် number 1ကကျွန်တော် style ပြောင်းလဲလုပ်မယ်။ဘာပြောင်းလုပ်လဲမဆိုတော့ royal လေးပဲကျွန်တော်ရေးထားမယ် TIRS F1 transformer TIRS and the translate ကို this state ကိုရောက်လာတဲ့ကျွန်တော်တို့က translate ကို margin ကို200 pixel ခိုင်းထားမယ်။ညာဘက်ကို200 pixel တော့ခိုင်းထားမှာပေါ့နော်။အဲ this state ကိုရောက်လာဖို့အတွက်ကျွန်တော် TIRS and the transition ရောက်လာခြင်းနဲ့ဆိုရင်လည်း transition ဒီမှာလာတက်မှတ်ပေါ့။အဲ့တော့ transition ကတော့ကျွန်တော် from to ပေါ့အဲ့လိုတက်မှတ်ရတယ်နော်အဲ့တော့ transition ကိုကျွန်တော်ဘယ်လိုတက်မှတ်မလဲဒီအချိန်ဒီမှာကျတော့ animation က300 millisecond လို့လည်းကူလေးရပါတယ်နော်အဲ့တော့ဘယ်ကနေဘယ်ကိုသွားမှာလဲကျွန်တော်တို့ရဲ့ head ရဲ့ view state ကိုသွားမှာ sorry state name လောက်ကျွန်တော်မပေးရသေးဘူး sorry ဒီမှာ style name မှာကျွန်တော် number 1ပါထည့်ရမှာလဲဆိုတော့ဒီမှာ std state name မှာကျွန်တော် state name ကိုကျတော့state name ကိုဘာလို့ပေးမလဲဆိုတော့chain လို့ပဲလွယ်ပေးထားတာနော်ပြီးမှကျွန်တော်ဒီမှာ comma ခံပြီးတော့ဒီမှာတန်ဖိုးတစ်ခုတက်မှတ်ထားမယ်ဟုတ်ပြီနော်အဲဒီ chain state ကိုကျွန်တော်ရောက်အောင်လာမယ် chain state ကိုရောက်အောင်လာတာ ਨੇ 300 millisecond အတွင်းမှာ translate as ကို200 pixel ညာဘက်ကို smoothly ရွှေ့ပေးလိမ့်မယ်အပြည့်အလာရှိရဘယ်ကနေလာမှာလဲဘယ်ကနေလာမှာလဲဆိုတော့ကျွန်တော်တက်မှတ်ထားခြင်းမရှိဘူးမထင်မရှိရင်ကျွန်တော်အလွယ်တကူတက်မှတ်လို့ရတယ်အဲဒါဘာလဲဆိုတော့ void မရှိရဲ့ condition မရှိရဲ့ state ကနေပြီးတော့တော့စပြီးတော့ကျွန်တော်ရဲ့ရှိရဲ့ state တခုကိုလာမယ်ဆိုရင်တဘောပြောနော်ဒီတော့ကျွန်တော်ကစပြီးတက်မှတ်မယ်ဆိုရင် div state ကိုကျွန်တော်လမ်းပြီးတော့ကျွန်တော် animation name ပေါ့ဗျာ animation name ကို v state လို့မပြောတော့ဒီကောင်ကပဲကျွန်တော် v std state လို့ပြောလိုက်မယ်နော် void state void state ကိုလာမယ်ဘယ်ကနေလဲကျွန်တော်တို့ void condition ရတယ်ဘာမှမရှိတဲ့ state ကနေပြီးတော့လာမယ်ဟောမနောက်တော့ကျွန်တော်က ch unname လို့ပြီးလိုက်မယ် chain unname ပေါ့အဲ့ ch unname ကိုကျွန်တော်လာပြီးမှ assign လုပ်မယ် assign လုပ်တဲ့အခါကျ ch unname တို့ကြောင့်ဘိုင်းနေကဘာလုပ်မလဲဆိုတော့ch state လို့လုပ်ရမယ်ဟုတ်ပြီနော် ch state ဆိုတာမရှိသေးဘူးကျွန်တော် property ဆောင်မယ် ch state ပြီးရင်ကျွန်တော် property ဆောင်မယ်ဆိုတော့ ch state copy ကူတာဒီမှာကျွန်တော်လာပြီးတော့ ch state ဆိုပြီးတော့ပါပေးလိုက်မယ်ကျွန်တော်ရဲ့ view state ကိုတစ်ချက်ပေးထားလိုက်မယ်ဟုတ်ပြီနော် okay ဒါဆိုကျွန်တော်လက်တွေ့တစ်ချက်လာရအောင်ကြည့်ရမယ်ဒီမှာလာပြီးတော့ refresh လုပ်လိုက် ch state ဆိုတော့ကျညာဘက်ကိုချင်းချင်းရွှေ့သွားကျွန်တော် refresh ထပ်ပြန်လုပ်မယ်ညာဘက်ကိုချင်းချင်းရှိပါအစီ state အလုံးလုံးဆိုတော့တဖို့ပေါ့နော်ဒါပေမဲ့ဒီမှာ CA state လို့ကျွန်တော်ကြီးညာရမလို့ဘာကြောင့်လဲဆိုတော့ကျွန်တော်ကဟိုဖိုင်လို့ကြီးညာထားလို့ဒါဒီ CA state ကိုကြီးညာတာဒီမှာကျွန်တော်က midi ခြေနေရမဆိုလို midi ခြေနေဘူးလားလားဟုတ်နော်ဘယ် void state ဘာမှမရှိတဲ့ခြေနေရနေဟဲ့ဒီဘယ်အခြေအနေကိုလာလာကျွန်တော်တို့အလုံးလုံးမယ်လို့လည်းတတ်မှတ်လို့ရတယ်ဘယ်အခြေအနေကိုလာလာဒီ animate လုပ်မယ်ပါအောင်လဲ head state ကို animate လုပ်မယ်လို့ပြောလိုက်တာဟုတ်တယ်မလားအဲဒီအောက်မှာလည်းကျွန်တော်တတ်မှတ်စရာမလိုတော့လို့ဒီမှာလည်း state bind နေပါတယ်ကျွန်တော်လုပ်စရာမလိုတော့ဘူးဒါဆိုကျွန်တော်ဒီမှာတစ်ချက် refresh လုပ်ကြည့်မယ်ဒါဆိုရင်ညာဘက်ကိုမရွှေ့ပါဘူးကျွန်တော်တခုလိုနေတယ်အဲဒါဘာလဲဆိုတော့ကျွန်တော်က white state ကနေပြီးတော့ midi state ကိုလာလာ transition လုပ်မှာဟုတ်တယ်မလားအဲဒီမှာ white state ကိုကျွန်တော်က ch unname လို့ပေးထားပြီအမီဒီစတိတ်ကိုမဆိုဘူးအစထရိုင်းနဲ့ပြီးတာပဲ။ Okay ။ဒါဆိုရင်အလုံးလုံးရမယ်ကျွန်တော်ကအခုအလုံးမလုပ်သေးဘူးဆိုတော့why ဘာမှမရှိတဲ့အချိန်ကနေဘာပဲပြောင်းလဲပြောင်းလဲ300 millisecond ပဲ translate လုပ်မယ် view state ကို should be work refresh လုပ်ဒါက translate မလုပ်ဘူးဆိုတော့ကျွန်တော်တစ်ချက်ပြန်ကြည့်လိုက်မယ်ဆိုရင် why state ကနေဘယ်လိုလာရင်လဲကျွန်တော်က change and then allow လုပ်မယ် change and new page ချင်းမှာလဲဆိုတော့ one state ကနေ any state animation ကို allow လုပ်တဲ့ချိန်မှာ allow လုပ်မှာဒီ change and new နော်အဲ့တော့ trigger တစ်ခုတော့ကျွန်တော်ထားပေးရအောင်မယ် trigger ကနေ trigger လဲဆိုတော့ UID void နေပြီးတော့ any state ကိုလာတဲ့ trigger အဲ့မှာကျွန်တော်က change animation ချိန်မယ်ဆိုတော့ဘာမေ့ခဲ့လဲမသိဘူးငောင်းနေလောက်လောက်တယ် yes ပဲပုံမှန်ပဲ zoom in allow လုပ်တယ်ပြီးရင် zoom out allow လုပ်တယ်
Translate as ku minor 100 pixel yang ni salah macam jangan tambah bilai. Tadi tu aku lihat lalu aku mesti refresh lalu lah. Refresh lalu lah. Tadi tu paper kan itu lama lah. Tu yang lain mesti juga. Paper kan itu lama lah. Pilih jauh lah. Anime lalu lah. Lena. Anime lalu juga jangan nyawa orang miao orang nyawa ni orang miao orang mesti refresh lalu lah. Okay lah. Saat ini makan itu lalu lah.